ဟုတ်ကဲ့ခင်ဗျာဒါကျွန်တော်ပြင်ဦးလင်းမြို့ထဲမှာကိုဇော်ဖိုးဟင်းရဲ့ကျွန်တော်သားရဲ့ဗျာကျွန်တော်ရဲ့ပြင်ဦးလင်းမြို့ထဲမှာနဲကိုဇော်ဖိုးရဲ့လိုက်ပြီးတော့เนาะပြင်ဦးလင်းမြို့ကိုလိုက်ပြီးတော့ပြတာဗျာเนาะပြတာအေးဆေးပါပဲเนาะပြင်ဦးလင်းမြို့ကအေးဆေးပါဗျာအားလုံးဟောအားလုံးအေးဆေးပါဟုတ်ကဲ့လိုက်ပြတယ်လိုက်ပြပြီးတော့ကျွန်တော်တို့စားဖို့ဟောလာလက်ဆောင်ပစ္စည်းတွေအများကြီးဝယ်ပေးလိုက်တယ်ဗျာဒီမှာဒီမှာအထုပ်တွေကိုအများကြီးဗျာအားနာအိုက်တာနော်မြို့လင်းမြို့ကနိုင်စေနော်လက်ဆောင်ပစ္စည်းတွေအများကြီးနော်ဝယ်ပေးလိုက်တယ်စားစရာတောက်စရာတွေပေါ့ဗျာနော်စားစရာတောက်စရာတွေဝယ်ပေးလိုက်တယ်ဗျာအရှိမတော့နိုင်စင်ဗျာနိုင်စင်ဟောကကိုဇော်ဘောလည်းပြောပါဦးအဲဒါဦးစားမင်းစီပေါ့ဦးစားမင်းစီကအမြဲတမ်းမေတ္တာတရားဦးထိတ်ထားတော့ကျွန်တော်တို့ကလည်းနွေနွေထွေးထွေးနဲ့အဲဦးစားဟိုပေါ့နော်ဒီပြည်ဦးလင်းမြို့ရဲ့အေးချမ်းစွာရှိနေတဲ့မြို့လေးကိုပေါ့နော်ဒီလိုအကြမ်းဖက်လက်နက်ကင်တောင်းချမ်းသူတပုံတွေကြောင့်မပြည့်စည်အောင်ပေါ့နော်အဲကျွန်တော်တို့ကလည်းစိုးရိမ်စိတ်တွေရှိတာရှိသလိုနောက်တော့ပြည်ဦးလင်းမြို့ဒီအဲစီကားလေးရဲ့ရှိနေပါတယ်ဆိုတာကိုဦးစားတို့သားဖားနှစ်ယောက်လုံးကိုကျွန်တော်လည်းမေတ္တာစိတ်နဲ့ချစ်တဲ့စိတ်နဲ့ကိုယ့်ရဲ့ဦးလေးလိုကိုယ့်ရဲ့ตุรอมองโลต้าโลฉิเดใส่เนี่ยเราไลฟ์ปို့နေတာဖြစ်ပါတယ်ခင်ဗျာဟုတ်ပါဟုတ်ပါပြီဟုတ်ပါပြီเนาะอุตะนายีเซนมาဗျာนายีเซนโอเคโอเคเดี๋ยวเราไปเนาะอารมณ์เนาะอารมณ์ญิงจ้างจ้ะပါสิพี่เราสุเมมานักงานดอจีแล้วอํานาญสงญิงจ้างပါสิဗျာโอเคโอเคเราง้ามิสุยပါ